ီအကြမ်းမဲ့စစ်ကောင်စီဘက်ကလူတွေအားလုံးအခုလောင်နေကြပြီပေါ့လောင်နေကြပြီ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 လောင်လဲဂယုမဆိုင်တာတိမ့်တာပဲရခိုင်ကလောင်လဲဂယုမဆိုင်ဘူးတိမ့်တာပဲဒါပဲအဲ့ဒီသဘောသဘာဝကိုကျွန်တော်တို့ကြည့်ရမယ်လောင်လဲဂယုမဆိုင်ဘူးတိမ့်တာပဲပြတ်သားတယ်လေလှုပ်ဆောင်ဆရာရှိတဲ့ကိစ္စတွေကိုလောက်အခုအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးပြီးစောင့်မျှော်ပါကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာအကြမ်းဖက်စစ်ကောင်စီဒီမြန်မာနိုင်ငံမှာဘာမှလုပ်လို့မရတော့ဘူးဆိုတဲ့အနေအထားတစ်ခုဒါကျွန်တော်ချပြပါမယ်အချမ်းမက်စစ်ကောင်စီကမြန်မာနိုင်ငံမှာဘာမှသူဆက်လှုပ်ရှားလို့မရတော့တဲ့အနေအထားတစ်ခုအသွင်ပြေကိုပြောင်းသွားပြီလို့ဒါကျွန်တော်တို့ပြောပြချင်ပါတယ်เนาะအာမိဘညီကိုမောင်နှမတွေမြန်မာနိုင်ငံမှာစစ်ကဒီကျွန်တော်တို့လက်နက်နဲ့တိုက်တာလဲတိုက်တာပဲဒါပေမဲ့လက်နက်နဲ့မတိုက်တဲ့အဟာလဲပါတယ်အဲ့တော့ကျွန်တော်တို့တွေကတခါတလေကြလို့ချင်းလက်နက်နဲ့တိုက်လို့ရတဲ့အောင်မြင်မှုတွေကိုလဲဒါကျွန်တော်တို့ခံစားရမှာဖြစ်တယ်လို့စင်လက်နဲ့နဲ့မတိုက်တဲ့ပေါ့နော်အောင်မြင်မှုတွေကိုလည်းဒါကျွန်တော်တို့မိဘညီကိုမောင်နှမတွေကခံစားရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကစစ်ကိုလက်နဲ့နဲ့တိုက်တာဘယ်လိုမျိုးမျိုးတွေကတိုင်းတာဘယ်လိုမျိုးဒါပေမဲ့မျိုးတွေလည်းမတိုင်းဘူးလက်နဲ့နဲ့လည်းမတိုက်ဘူးဘယ်အပိုင်းတွေကတော့ဘယ်လိုပြန်နိုင်သွားပြီလဲအဲ့ဒါတွေကိုလည်းဒါကျွန်တော်တို့တွေကမိဘညီကိုမောင်နှမတွေကတောက်တောက်ကြည့်နေရမှာဖြစ်ပါတယ်လို့နော်โอเคအဲ့တော့ကျွန်တော်တို့မိဘညီကိုမောင်နှမများအချမ်းမဲ့စစ်ကောင်စီကအခုဆိုလို့ရှိရင်သူ့မှာထွက်ပေါက်အသီးသီးကတော့ပိတ်သွားပြီပိတ်သွားပြီဆိုတဲ့အခါကျတော့အဲ့ဒီအရာတွေကိုသူလက်ရှိပြန်လဲပြီးတော့မှထွက်ပေါက်ဖြစ်အောင်သူစူးစမ်းနေတဲ့ကာလဖြစ်တယ်เนาะအခုအကြမ်းမဲ့စစ်ကောင်စီကိုသူတို့ရဲ့ဒီစစ်တပ်ထဲကပေါ့เนาะစစ်တပ်ထဲကသူတို့ရဲ့စကားဆိုင်စစ်တပ်ထဲကသူကဒီကာလုံ6လပေးထားတယ်လို့ပြောရဲပေါ့เนาะကာလုံ6လပေးထားတယ်ဆိုတော့အဲ့ဒီကာလုံ6လကအကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကိုပြန်ယုံခိုင်းတာသဘောပေါက်လားမသိဘူးเนาะပြန်ယုံခိုင်းတာပြန်ယုံခိုင်းတဲ့အနေတော့ဒါကျွန်တော်တို့တွေ့ရတယ်နော်ဒီအခုဒီကာလုံ6လအခုထပ်တိုးတယ်မလားနောက်ဆုံးတက်တန်းကာလုံ6လအဲ့ဒီကာလုံ6လကအကြမ်းမဲ့စစ်ကောင်စီမေအောင်နိုင်ကိုမင်းရုံးစမ်းဆိုပြီးတော့မှအဲ့လိုမျိုးပြန်ရုံးခိုင်းတဲ့အနေအထားမျိုးတွေ့ရတယ်နော်အဲ့ဒါလေးကိုဒါကျွန်တော်တို့တွေ့ရတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီတို့ရဲ့အစည်းအဝေးလုပ်တဲ့အခါကြတော့လေတို့ရဲ့အစည်းအဝေးလုပ်တဲ့အခါကြတော့အဲ့မှာအစည်းအဝေးမှာပါဝင်နေတဲ့သူတွေရဲ့မျက်လုံးတွေဟန်ပန်တွေအမှုအရာတွေအကုန်လုံးကျွန်တော်တို့တွေကလေးလာကြည့်လိုက်တဲ့အခါမှာအကြမ်းမဲ့စစ်ကောင်စီအတွက်နောက်ဆုံး6လဖြစ်ပါတယ်သူကိုအဲ့ဒါ chance ပေးထားတာဖြစ်ပါတယ်ဒီ6လအကြမ်းဖက်စစ်ကောင်စီအတွက်သူတန်းပေါ့နော်သူတန်းထွက်ပေါက်ရှာတဲ့ကာလဖြစ်တဲ့အတွက်ကြောင့်မလို့မိဘညီကိုမောင်နှမတွေအားလုံးကအဆဆအယယအထူးတတိရှိဖို့အတွက်တော့လိုအပ်ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီကသူ့ရဲ့နောက်ဆုံးသောဒီ6လမှာသူပထမဆုံးသူကမလုပ်လိုက်လဲဆိုတဲ့အခါကြတော့နံပါတ်1တစ်ချက်ကျွန်တော်တို့အဲဒီအကြမ်းဖက်စစ်ကောင်စီရဲ့နောက်ဆုံးသော6လမှာသူကcalling ကိုတိမ့်မယ်ဆိုပြီးတော့မှသူကတိမ့်တယ်เนาะအဲ့ဒါသူတို့ calling တော့တိမ့်ကြအောင်เนาะ calling တော့တိမ့်ကြအောင်အဲ့တော့အကြမ်းမဲ့စစ်ကောင်စီကဝတ်တဝါတို့အုပ်စုကိုငှားလိုက်တယ်เนาะဝတ်တဝါတို့အုပ်စုကိုငှားလိုက်တဲ့အခါကျတော့ဝတ်တဝါတို့အုပ်စုက calling တော့တိမ့်ကြအောင် calling တော့တိမ့်ကြအောင် calling ကိုကျွန်တော်တို့ကသူများနဲ့တော့မတူဘူးသူများကဘယ်လိုလာမလဲတော့မသိဘူးကျွန်တော်တို့ကဒီ2020နဲ့4မှာမိဘညီကိုမောင်မများ viewer တွေကိုဝင်ချသွားပြီလို့ပြည်သူလူထုကိုယ်တိုင်ကစစ်ဗျူဟာတွေကိုဟိုတုံ့တက်ရတော့မယ်စစ်ဗျူဟာတွေကိုလိုက်ရတော့မယ်နောက်ပြတ်မှမြေပြင်အနေထားတွေကိုလိုက်ရတော့မယ်ဆိုပြီးတော့မှဒါကျွန်တော်တို့တွေကနေပြီးတော့မှပြောပြတယ်เนาะပြောပြတယ်เนาะအဲ့တော့ပြောပြတဲ့အခါကျတော့သူတို့ calling သွားတိုက်ကြတယ် calling သွားတိုက်တဲ့အခါကျတော့ calling ဒီသူတို့အကောင်လုံးမရသေးပါဘူးเนาะအကောင်လုံးမရသေးပါဘူး calling ကစစ်ဗျူဟာအရာသူတို့ကိုငားများစာလေးခြားကြွေးထားတဲ့အနေအထားတစ်ခုဖြစ်ပါတယ်เนาะအဲ့တော့ဒီနေ့ညပိုင်းမှာကျွန်တော်တို့ပြောမယ့်တဲ့နေ့က calling ပါမယ် rakhine ပါမယ်နောက်ပြီးတော့မှဒီကျွန်တော်တို့အလဲပိုင်းတိုင်းဒေတာပါမယ်အပြင်ကိုဒါကျွန်တော်တို့ဒီမြောက်ရီဘော့ကကိစ္စတွေလည်းပါမယ်ပြီးတော့တောင်ပိုင်းတိုင်းကိစ္စတွေလည်းပါမယ်အပြင်ကျွန်တော်တို့အခုဒီနိုင်ငံသားထွက်ဖို့အတွက်ရုံးကန်လှုပ်ရှားနေတဲ့လူတွေအကြောင်းနဲ့ပတ်သက်ပြီးတော့မှဆက်ဆက်တဲ့နိုင်ငံရေးဆက်ဆက်မှုတွေပါမယ်အပြင် rakhine ပြည်နဲ့ပတ်သက်ပြီးတော့မှနောက်ဆုံးရရှိထားတဲ့အခြေအနေတဲ့နေ့အကောလုံးကိုဒီညမှာလည်းသုံးသပ်ပေးတော့မှဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စားလိုက်ကြစို့စားလိုက်ကြစို့เนาะမိဘညီကိုမောင်နှမတွေစားလိုက်ကြစို့မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီရဲ့လက်ရှိအခြေအနေတွေကိုဒါကျွန်တော်တို့စားလိုက်အဲ့တော့အကြမ်းဖက်စစ်ကောင်စီကအခုဆိုလို့ရှိရင်ဒါလောဝကိုထွက်ပေါက်ပိတ်တဲ့အနေအထားတစ်ခုကိုဒါကျွန်တော်တို့ရင်ဆိုင်နေရပြီဆိုတော့ဒါကျွန်တော်တို့မလွဲဧကပြောလို့ရပါတယ်เนาะမိဘညီကိုမောင်နှမက
ကဲအားလုံးဝင်လာပြီးတဲ့မိဘညီကိုမတို့မတွေအားလုံးကျေးဇူးတင်ကျေးဇူးတင်တဲ့အားလုံးเนาะအရောက်ခူးရကြောင်းမင်္ဂလာပါမင်္ဂလာပါအားလုံးမင်္ဂလာပါမင်္ဂလာပါအဲ့တော့ကျွန်တော်တို့ကမြန်မာနိုင်ငံမှာအချမ်းမဲ့စစ်ကောင်စီဘက်ကဒီစစ်မှုထမ်းခြင်းဆိုတဲ့ဥပဒေနဲ့ပတ်သက်ပြီးတော့မှထုတ်ပြတဲ့ကာလတစ်ခုဒါကျွန်တော်တို့ရင်ဆိုင်နေရတယ်အဲ့ဒါကိုလည်းအားလုံးကလည်းအာရုံစိုက်နေကြတဲ့ကာလဖြစ်တယ်ဒါပေမဲ့အချမ်းမဲ့စစ်ကောင်စီဘက်ကစစ်မှုထမ်းတဲ့ဟာကိုထုတ်ပြန်သလိုအချမ်းမဲ့စစ်ကောင်စီဘက်ကစစ်မှုထမ်းခြင်းနဲ့ပတ်သက်ပြီးတော့မှထုတ်ပြန်သလိုကျွန်တော်တို့ရခိုင်ကိုကြည့်မယ်ရခိုင်ကအခုအောင်မြင်မှုတောက်လျှောက်ရနေတယ်အဲ့တော့အချမ်းမဲ့စစ်ကောင်စီတွေဘက်ကစစ်မှုထမ်းခြင်းကိုထုတ်ပြန်တဲ့အနေအထားတွေကိုဒါကျွန်တော်တို့ကသုံးသပ်ရမှာဖြစ်တယ်လို့သုံးသပ်ရမှာဖြစ်တယ်လို့တစ်ဖက်ကလည်းရခိုင်ရဲ့အောင်မြင်မှုကိုကြည့်မယ်အဲ့တော့ရခိုင်ဒီဘာဖြစ်လို့အောင်မြင်တာလဲရခိုင်ဒီဘာဖြစ်လို့အောင်မြင်တာလဲဆိုတော့ရခိုင်မှာရှိနေတဲ့ရခိုင်မှာထိုးစစ်ဆင်တဲ့လူတွေရဲ့သူတို့ရဲ့အုံနောက်ဒေတာမှာအချမ်းမဲ့စစ်ကောင်စီကိုလောကအုံနောက်ထဲမှာမထည့်တော့အဲ့ဒါကြောင့်ရခိုင်ကတောက်လျှောက်အောင်မြင်လာတယ်အဲ့တော့အချမ်းမဲ့စစ်ကောင်စီကိုပြန်ပြီးတော့မှစာထုတ်သွားတာကရခိုင်အောင်မြင်မှုရတဲ့အနေထားကိုကျွန်တော်သုံးသပ်ပြတာနော်အချမ်းမဲ့စစ်ကောင်စီကိုစာတွေပြန်ပြီးထုတ်ပြသွားတာဘယ်သူကထုတ်ပြသွားလဲဆိုတော့ရခိုင်ကပြန်ထုတ်သွားတယ်အဲ့တော့ရခိုင်ကဘာဖြစ်လို့အောင်မြင်မှုရတယ်လဲအချမ်းမဲ့စစ်ကောင်စီထုတ်ပြန်တဲ့စာတွေကိုဂရုမစိုက်ဘဲနဲ့လှုပ်တဲ့လှုပ်ထိုက်သိမ့်စရာရှိတဲ့ဟာကိုပဲသိမ့်တယ်သူကသိမ့်တယ်ဆိုတဲ့ခေါင်းစည်းအောက်မှာပဲသွားတာတိမ့်မယ်တိုက်မယ်တိမ့်မယ်တိုက်မယ်တိမ့်မယ်တိုက်မယ်ပြီးလို့ရှိရင်အချမ်းမဲ့စစ်ကောင်စီကိုစာပြန်ထုတ်မယ်တိမ့်မယ်တိုက်မယ်အချမ်းမဲ့စစ်ကောင်စီကိုစာပြန်ထုတ်မယ်ကဲအဲ့ဒါကြောင့်ရခိုင်ဒီအောင်မြင်မှုရတာအဲ့တော့အခုအချမ်းမဲ့စစ်ကောင်စီဒီဘက်ကဘလို့ဖြစ်သွားလဲဆိုရခိုင်ဘက်ကထုတ်ပြန်ချက်ကိုကြားပြီဆိုသူတို့ကကြောက်နေရပြီရခိုင်ဘက်ကနေပြမထုတ်ပြန်ချက်တစ်ခုပြန်ပြီးတော့မှထုတ်ပြီဆိုသူတို့ကကြောက်နေရပြီအနေထားအဲ့လိုမျှပြောင်းပြန်ဖြစ်နေအဲ့တော့အလဲပိုင်းတိုင်းဒေတာမှာရှိနေတဲ့မိဘညီကိုမောင်နှမတွေအားလုံးအကြမ်းမဲ့စစ်ကောင်စီရဲ့ထုတ်ပြန်ချက်တွေကိုကျွန်တော်တို့တွေကပြန်လည်ပြီးတော့မှတောက်ပြန်မှုအတွက်လိုအပ်ပါတယ်။တောက်ပြန်မှုအတွက်လိုအပ်တယ်။နော်တောက်ပြန်မှုအတွက်လိုအပ်တယ်လို့ဒါကျွန်တော်တို့ကတော့ဒါအကြံပြုပါတယ်။သူကကြောင်းနေပူဖြဲချောင်းကြောင်းနေပူဖြဲချောင်းပါကျွန်တော်တို့ကရှေ့မှာမြောက်ပိုင်းကြီးနော်ဘာဖြစ်လို့အောင်မြင်မှုတွေရသွားတယ်လဲ။နောက်ပြီးတော့မှဒီရခိုင်ပြည်မှာရှိနေတဲ့အရာကဘာကြောင့်အောင်မြင်မှုတွေရသွားတယ်။နောက်အကြမ်းမဲ့စစ်ကောင်စီကဘာကြောင့်ဒီစစ်မှုထမ်းခြင်းဥပဒေထုတ်လဲ။သူထွက်ပေါက်မရှိတော့လို့။သူထွက်ပေါက်မရှိတော့လို့။သူ့ကချင်ကရားကင်ချင်ဘမမော်ရခိုင်ရှမ်းအားလုံးကသူ့ကိုဝိုင်းထားတဲ့အခါကျတော့သူထွက်ပေါက်မရှိတော့။သူထွက်ပေါက်မရှိတဲ့အခါကျတော့ဒီຫນွေဦးတော်လန်ရေးမှာ။ຫນွေဦးတော်လန်ရေးမှာတော်လန်ရေးကိုစိတ်မဝင်စားတဲ့အတိုင်းဝိုင်းတွေကိုလည်းသူမှတ်ထားတယ်။အဲတော့အဲ့ဒီအတိုင်းဝိုင်းတွေကိုသူကဆွဲစီမယ်ဆွဲကုန်မယ်ဆွဲပြီးတော့မှဒီຢာတွေကိုအတုံးချမယ်အဲ့ဒီຢာတွေကိုဖိပြီးတော့မှနင်းမယ်အဲ့ဒီအနေဓာတ်တခုကိုကျွန်တော်တို့တော့သုံးတာအဲ့တော့ကျွန်တော်တို့ကဘာကိုကြည့်ရမလဲဆိုလို့ရှိရင်အချမ်းမဲ့စစ်ကောင်စီဒီဘက်ကဒီစစ်မှုမထမ်းမနေရဥပဒေကိုထုတ်တဲ့ခါကြလို့ရှိရင်ကျွန်တော်တို့ strategy ကြည့်ရမယ်ဘယ်သူ strategy ကိုကြည့်မလဲဒီချိန်မှာရခိုင်ရဲ့ strategy ကိုကျွန်တော်တို့ကြည့်ရမယ်ကျွန်တော်တို့ကစစ်တိုက်နေတာကျွန်တော်တို့ကမြို့သိမ်းနေတာသဘောပါပါကျွန်တော်တို့ကဗာလဲကိုပြန်ပေးကြီးကျွန်တော်တို့မိဘညီကိုမောင်နှမများကျွန်တော်တို့ကဗာလုံးနေတာလေကျွန်တော်တို့ဘာလုပ်နေတာလဲကိုပြန်မေးကြအောင်ကျွန်တော်တို့ဘာလုပ်နေတာလဲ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 အမျိုးပါသာသာသနာဆိုပြီးအော်နေတဲ့သူတွေကချင်မာလေးနှစ်ယောက်မရိတ်ကျင့်ခံရတော့ခင်ဗျားတို့ဘယ်နှမှာသွားသိနေရလဲဟမ်အမျိုးပါသာသာသနာလာမအောင်နဲ့တော့အမျိုးပါသာသာသနာလာလာအောင်တဲ့နှုတ်ပြီးတဲ့အကလုံးဖြတ်ရိုက်ပြင်မယ်အမျိုးပါသာသာသနာလာအောင်တဲ့ကျမင်းဘာလူမျိုးလဲတွေပါလေမင်းအမျိုးပါသာသာသနာလာမအောင်နဲ့လာအောင်လို့ရှင်ကချင်မာလေးနှစ်ယောက်အသက်ခံရတဲ့အချိန်မင်းတို့ဘယ်ရောက်နေလဲနေပြည်တော်မှာရှိနေတဲ့ဗတ်တိုရီယာကလေးငယ်လေးဟိုဟာမတရားဟိုကိစ္စနဲ့ပတ်သက်ပြီးဖြစ်တဲ့အချိန်မှာမင်းတို့အမျိုးပါသာသာသနာကောင်းနေဘယ်ရောက်နေလဲမင်းဘာလူမျိုးလဲငါဘာလူမျိုးလဲလာမလုံးနဲ့ဟုတ်ပြီလားအဲ့တော့မင်းတို့အမျိုးဘာသာသားဆိုတာမင်းတို့အချမ်းမဲ့စစ်ကောင်စီရဲ့လက်ထက်လက်အောက်မှာရှိတဲ့ကောင်တွေကအကုန်လုံးကဂျင်းနေပြီပဲအကုန်လုံးကဂျင်းကောင်နေပြီပဲအဲ့တော့ကျွန်တော်တို့တွေကအေးဒီဘာကြောင့်အေးဒီဘာကြောင့်အေးဒီဘာကြောင့်အောင်မြင်မှုတွေရသလဲအဲ့ဒီတစ်ချက်ကိုကျွန်တော်တို့ကြည့်ရအေးဒီဘာကြောင့်အောင်မြင်မှုရသလဲ
အကြမ်းမဲ့စစ်ကောင်စီရဲ့ထုတ်ပြန်ချက်ကိုခရီးကိုမဆိုင်တာပြည်သူကပြန်ထုတ်တာသူတို့ကပြန်ထုတ်တာရော့အကြမ်းမဲ့စစ်ကောင်စီကငါတို့ရဲ့စကားတွေကိုပဲသူတို့တွေဒီလိုက်နိုင်ရမယ်အခုရခိုင်ပြည်နယ်မှာ20ရဲနေနောက်ဆုံးထားပြီးတော့မှ20ရဲနေနောက်ဆုံးထားပြီးတော့မှလက်နက်ချရမယ်20ရဲနေနောက်ဆုံးထားပြီးတော့မှလက်နက်ချမယ်လက်နက်မချရင်ရခိုင်ပြည်မှာလက်နက်မချရင်ကျန်တဲ့အရာတွေအားလုံးကအာမမခံအောင်အပြတ်ပဲအဲ့တော့သူတို့